ชินกายบินในมอจีดีรามาอายุสูงยาละทักกับพี่เคเรมีเบลมูเรบอคู่เชิงที่ตาวงอยู่เพื่อเช่นนั้นไม่ใช่เดบุโลดีด้านขันริกาเบลบาร์เดมุ่งพินในมารอเยลูกตาเรเตโซมูตัวลานิเดโลลูกคุยเอ็นจีโอตะคู่กับเบลบาร์เดกาเชนทศเสด็จนิยสงขาตัวเปลี่ยนในจาร์เดดอกขาเดรีสานายขาตัวปูเป็นในจายาบาร์เดมุ่งพินในเบียมาเยลูกตาเรเตโซมูตัวลานิบาร์เดมุ่งพินในเยเบียวในอเซนจีวามายันนิยเวกาเยลูกตาเรลายาลูกไก่ในบีจามาเยในขยันพิบามูจาวเป็นในเบียมาลูเตโซมูเรเนเซนตัวลานิเดโลมุ่งพินในลูกขุนเยในแต่ยามยาใจเยสวนสังดูมีอภัยกับเบียวบาร์เดเตโซมูเรเปียนอัตมาพีดีเดกะลีลูกตาเรเลขันเซนในบีปีจุนลูกกงกูมูเรเนเลยินสันในจายาบาร์เดมุ่งพินในเยมิวเนมา2015คุณเนกาตันเนียจวนพิบว่าเคเรเตมูเตเกนลิซาตงอูชิเคเรเทมา29อูหาเป็นแลเปียนมาเตโซมูพิบบาร์เด2016คุณเนซันวายลากันในบีออโตบาลาที่เซลาจวนเตมูเตเกนลิซาเลอูชิเดเทมา30อูหาเป็นแลเปียนมาเตโซมูพิบเคเรโลลูกอควินเยเนตยามยาตายเยซวนซองดูมยาอภเวกาเปียวบาร์เดชินရှမ်းပြည်လူထုအလေးမြတ်ထားရာညောင်ရွှေဟော်နန်းအတွင်းညစေဖွင့်မဲ့ကိစ္စရှမ်းပြည်နယ်လွတ်တော်ကိုယ်စားလှယ်တွေကလက်မှတ်ရေးထိုးပြီးကန့်ကွက်စာတင်ခဲ့ကြပါတယ်။ဟောပါနေတင်ဟော်ယောင်ဟွေဟောင်းနဲ့မင်းညောင်ရှိဟောနန်းဟာသမိုင်းဝင်အမွေအနှစ်ဖြစ်တဲ့သမိုင်းဝင်ရင်ကျင်းမှုအမွေအနှစ်တွေမပြောက်ွက်စေခြင်းဘူးဒါကြောင့်ထိန်းသိမ်းထားရမယ်တကယ်လို့ညာဈေးလာဖွင့်ရင်ဟောနန်းနဲ့မတူတော့ဘူးဈေးနဲ့တူသွားမယ်ရင်ကျင်းမှုအမွေအနှစ်လည်းပြောက်ွက်သွားမယ်ဒါကြောင့်ကန့်ကွက်ရတာဖြစ်တဲ့ပြည်တော်စုအစိုးရဖြစ်ဖြစ်ပြည်နယ်အစိုးရဖြစ်ဖြစ်ဒီရင်ကျင်းမှုအမွေအနှစ်တွေကိုဝိုင်းဝန်းထိန်းသိမ်းစောင့်ရှောက်သင့်တယ်နန်းခင်ထားရဲ့ပါဝင်ရှမ်းပြည်နယ်လွတ်တော်ကိုယ်စားလှယ်62ဦးဟာညောင်ရွှေဟော်နန်းဝင်းအတွင်ညစေးဖွင့်လှစ်မဲ့ကိစ္စကိုကန့်ကွက်ကြောင်းလက်မှတ်ရေးထိုးပြီးနိုဝင်ဘာ9ရက်နေ့မှာရှမ်းပြည်နယ်ဝန်ကြီးချုပ်ထံကိုစတင်ခဲ့ကြပါတယ်။ကြားကောင်းပါတီ SNLD ကပြည်နယ်လွတ်တော်ကိုယ်စားလှယ်အားလုံးပါဝင်ပြီးခွတ်တောင်းပါတီ NLD က2ဦးသာပါဝင်ခဲ့ပါတယ်။ညောင်ရွှေဟော်နန်းဝင်းအတွင်ညစေးဖွင့်လှစ်မဲ့ကိစ္စကိုကန့်ကွက်ဖို့စက်တင်ဘာလကတည်းကပြင်ဆင်ထားကြောင်းဟိုတယ်နဲ့ခရီးသွားဝန်ကြီးဦးဝေါမောင်ကညစေးဖွင့်လှစ်မှာမဟုတ်ဘူးလို့ပြောဆိုကြောင်းရှမ်းပြည်နယ်ဝန်ကြီးချုပ်ဒေါက်တာလင်းထွတ်ကပြန်လည်ပြောပြပါဗျ။အဲ့ဒီလိုအမှန်တကယ်ပြောဆိုပါကတယံဝင်စာထွက်ပေးဖို့လွတ်တော်ကိုယ်စားလှယ်တွေကတောင်းဆိုပေမဲ့ဒီကနေ့အထိစာထွက်တာမတွေ့ရတဲ့အပြင်ညစေးဖွင့်လှစ်မယ်လို့တည်င်းတွေထွက်ပေါ်နေတာကြောင့်ကန့်ကွက်စာတင်ရတာဖြစ်တယ်လို့နိုင်ခင်ထားကြီးကပြောပါဗျ။ညောင်ရွှေဟော်နန်းဝင်းအတွင်းညစေးဖွင့်လှစ်မဲ့ကိစ္စကိုညောင်ရွှေစော်ဘွားကြီးစောက်ရွှေတိုက်နဲ့စောင်းမြဝင်းတို့ရဲ့သမီးတော်စောက်ဟေမတိုက်ကလည်းကန့်ကွက်ထားပါဗျ။ညောင်ရွှေဟော်နန်းဟာပြည်တော်စုမြန်မာနိုင်ငံရဲ့ပထမဆုံးတမတ္တစောက်ရွှေတိုက်ရဲ့ဟော်နန်းဖြစ်ပါတယ်ရှင်။နိုဝင်ဘာလအတွင်းကျင်းပဖို့ရှိတဲ့16ကြိမ်မြောက်ကွန်ကရစ်ကိုကရင်မျိုးရအစည်းယုံ KNU ကနောက်ထပ်6လရွှေ့ဆိုင်းလိုက်တယ်လို့အော်တိုဘာလ31ရက်နေ့ဖအံခရိုင်လေးဝါစခန်းမှာကျင်းပတဲ့5ကြိမ်မြောက်ဗဟိုကော်မတီအစည်းအဝေးမှာဆုံးဖြတ်လိုက်ပါတယ်။လက်ရှိနိုင်ငံရေးအခင်းကျင်းနဲ့ချိတ်ဆက်ပြီးဆောင်ရွက်နေရတဲ့အပေါ်အခြားအနောက်ဆက်တွေမထိခိုက်ဖို့အတွက်အချိန်ကိုယ်တာတေချာပြန်ညှိနှိုင်းဆုံးဖြတ်ရတာဖြစ်တယ်လို့အစိုးရမှပြန်လည်ကျင်းပလာမယ်ပင်လုံညီလာခံတက်ရောက်နိုင်ရေးနဲ့လာမယ့်ကွန်ကရစ်မှာပြည်တွင်းပြည်ပရှိကရင်ကိုယ်စားလှယ်တွေကိုပါဖိတ်ကြားသွားဖို့ရှိတဲ့အတွက်ပြင်ဆင်ဆောင်ရွက်ချိန်အလွန်လောက်ရရှိဖို့အတွက်ဆုံးဖြတ်လိုက်တာဖြစ်တယ်လို့ဗဟိုကော်မတီဝင်တွေကပြောပါတယ်အဲ့ဒီကွန်ကရစ်ကျင်းပနိုင်ဖို့အတွက် KNU တွက်ဖက်အတွင်းရေးမှူးတဘဒိုစောတော်ဒီပွဲကိုအကွက်ထအဖြစ်တာဝန်ပေးအပ်ပြီးအဖွဲ့ဝင်17ဦးကော်မတီတစ်ခုဖွဲ့စည်းလိုက်ပါတယ် KNU ရဲ့ဖွဲ့စည်းပုံထဲမှာတော့နိုင်ငံရေးအခြေအနေနဲ့စစ်ရေးပဋိပက္ခအခြေအနေများကြောင့်ကွန်ကရစ်ကိုကျင်းပရမယ့်ကာလထက်နောက်ထပ်တစ်နှစ်မှနှစ်နှစ်အထိရွှေ့ဆိုင်းနိုင်တယ်လို့ပြဋ္ဌာန်းထားပေမဲ့အမြဲတမ်းဗဟိုကော်မတီဝင်များရဲ့80ရာခိုင်နှုန်းထပ်ခန့်မှုရရှိမှသာကွန်ကရစ်ကိုရွှေ့ဆိုင်းနိုင်မှာဖြစ်ပါတယ်ရှင်ကယားပြည်နယ်မော်ချီဒေသမှာအရင်အစိုးရလက်ထက်ကဖြစ်ခဲ့တဲ့မြေပြုံမှုတွေအပေါ်အခုချိန်ထိတာဝန်ယူဖြေရှင်းတာမရှိသေးဘူးလို့ဒေသခံတွေကပြောပါတယ်။မလို့စင်နေထားလို့တော့ကျွန်တော်တို့ကတာဝန်ယူမှုမရှိဘူးပဲပြောရမှာပဲ။ဟိုသူတို့ကအရင်လိုတော့မဟုတ်ဘူးလာတွေ့တယ်ဒါတော့ပဲရှိတယ်သူတို့ဘာမှမလုပ်ပေးမနိုင်မလုပ်ပေးနိုင်သေးဘူးဆိုတော့ကျွန်တော်တို့ကလည်းတာဝန်ယူမှုမရှိဘူးလို့ပဲပြောရမှာပေါ့။ဘာဖြစ်လို့ဆိုတော့သူတို့ဝင်ကြီးတွေလာတဲ့အချိန်မှာလူကြီးတွေလာတဲ့အချိန်မှာကျွန်တော်တို့လူထုကလည်းတိုင်းရိုက်တွေ့တယ်တိုင်းရိုက်တင်ပြခဲ့တာရှိတယ်သူတို့မှလည်းမှတ်တမ်းရှိမှာကျွန်တော်မှလည်းမှတ်တမ်းရှိတယ်မ
มอชีเดด้ามาไอเอสโซยาลัทกะมีเพียวมูพิบวาปีเฮเรนเอาไปจังลีจังโกไปไหลปีอันเฮซงอเพียตั้มมาตาคันเคยาบาเดและชีมากะลีรุยเปญญาเยด้วยยาฮีจังอเพียพ่นเล็ดทาปีเปญป้าเสียเสียมากโกงายังตื่นจาไปเนียบาเดมีเพียวมูมาโอเอมยาซงชงตวายาเดลูรีโกและชีมามอชีเดด้าเนเล่ใหม่คันเวนีเดเนียมาอเลนันเจยวานาเมเนเปญแลเนียฉะทาเยโกอโซยากะซองยาเปทาลาဖြစ်ပါတယ်အဲ့မှာသူတို့ချပီးတဲ့နေရာနဲ့ကစီပွားရေးလှုပ်ရှားလို့မရအောင်စီပွားရေးဆိုတာစီပွားရေးဖြစ်ဖို့အတွက်ဝမ်းစာကိုရှာလို့မလွယ်ဘူးကိုတက်ထားတဲ့ပညာနဲ့အဲ့ဒီနားမှာလဲလှုပ်လို့မရအောင်ကျွန်တော်တို့ကျွန်တော်ဆိုရင်ပြီဘောကတတ်တယ်ကျောင်းမိမဆိုရင်ဆက်ရှုပ်တယ်အဲ့မှာအင်ဂျီ50လောက်လေးနဲ့ကျွန်တော်တို့ပြီဘောကသွားလှုပ်လို့မရအောင်ဆက်ရှုပ်လို့မရအောင်အဲ့ဒါကြောင့်နောက်ဆုံးဟိုမှာစာဝင်းနေရေးကြက်သေးလာတယ်ကိုမလည်းဘာမှမရှိဘူးဆိုပြီးအဲ့နဲ့အဲ့လောကောအကူကလန့်ခေါ်လို့ကျွန်တော်တို့ဆိုရင်လောကောဆင်းလာပြီးတော့အလုပ်ပြန်လာလုပ်ရတာပေါ့နော်အဲ့ဒါလေးနေစားပါပဲနေစားဆိုတော့ရရဆဆပေါ့မော်ချီဒေတာရှိဒေတာခံတွေဟာစားဖို့နေရေးအတွက်ခဲကိုတာအဓိကထားပြီးလောက်ကင်နေကြရတာဖြစ်ပါတယ်မြေပြိုမှုဖြစ်ပြီးနောက်ပိုင်းမှာအလုပ်ရှားပါလာတဲ့အမျှတပိုင်တနိုင်စီးပွားရေးအဖြစ်ဈေးရောင်းလောက်ကင်နေကြတဲ့အင်ရှင်မတွေအတွက်လည်းထိခိုက်မှုတွေရှိလာတယ်လို့ဒေတာခံတွေကပြောပါတယ်မော်ချီဒေတာမှာ NLD ကရွေးကောက်ပွဲမှာအနိုင်ရရှိထားတာဖြစ်ပြီးအစိုးရတက်လက်ထက်မှာဒေတာခန့်တွေကမျောလင်းချက်ထားပြီးမဲ့လက်ရှိအချိန်ထိထိရောက်တဲ့ဖြည့်ရှင်းမှုတွေတာဝန်ယူမှုတွေမရှိသေးဘူးလို့ပြောဆိုကြပါတယ်မြေပြုတ်ပြီးနောက်ပိတ်လိုက်တဲ့ကျောင်းလေးကျောင်းမှာကျောင်းသားဥယျာဉ်300ဝန်းကျင်ရှိတာဖြစ်တဲ့အတွက်မော်ချီပညာရေးအတွက်အစိုးရကထိရောက်စွာတာဝန်ယူဖြည့်ရှင်းမှုတွေအတွက်မျောလင့်တယ်လို့ဒေတာခန့်တွေကပြောဆိုထားကြတာဖြစ်ပါတယ်ရှမ်းမြမူဆယ်မြို့နယ်မုံမော်ဒေတာမှာတက်မတော်နဲ့ KIA တိုက်ပွဲပြန်ဖြစ်လာတာကြောင့်နေရဆွန့်ထွက်ပြေးသွားတဲ့ဒုက္ခတွေတွေမှာအ धिक စားစရာအတွက်ပူပန်စရာဖြစ်နေပါတယ်။မလို့ရှမ်းမြကအန်တေမရေတဲ့ဟာမိုင်လာအထဲကဂျုံလာနာဂျုံချာတဲ့နာငါအစားအသောက်အတွက်တော့ရွာတွေကယူပြီးအထူးစားသောက်နေရတယ်။တခြားအကြောင်းအရာတွေအတွက်ကတော့ကျွန်တော်တို့လည်းနေတိုင်းလှုပ်လှုပ်ပြီးစားနေရတာအခုတိုက်ပွဲဖြစ်တော့အခက်ခဲတော့ရှိတာပေါ့။တောင်ရလေယာဉ်မရှိသူတွေလည်းများတော့သူများစီမှာပဲအလုလုစားနေရတာအခုတိုက်ပွဲကြောင့်အလုနားတဲ့အတွက်စားဖို့သောက်ဖို့အတွက်တော့ခက်သွားတာပေါ့ KIA တမဟာ6တိုက်ရင်36နယ်မြေမှာနိုဝင်ဘာ3ရက်ကစပြီးတိုက်ပွဲဖြစ်လာတာကြောင့်မန်ကောင်းရွာကအင်ချီ56လူဦးရေ900ကျော်ဟာလက်ရှိအဲ့ဒီရွာနဲ့3မိုင်ခန့်အကွာမန်ပင်းရွာဖရဲကျောင်းမှာခိုလုံနေရတာဖြစ်ပါတယ်မူဆယ်မြို့နယ်အတွင်းဖြစ်တဲ့105မိုင်နဲ့မန်ကောင်းကြားမှာအခုလစံပိုင်းကနေအစိုးရတပ်မ69အောက်ခမာယ113အဖွဲ့တွေနဲ့ KIA တွေပုံမှန်တိုက်ပွဲဖြစ်နေပါတယ်လို့ရှေ့တန်းတင်းမှသိရပါတယ်။အခုလိုအစိုးရနဲ့ KIA တိုက်ပွဲအချိန်ကြာရှည်လာတာအများကချင်ဒေသအတွင်းစစ်ပွဲဒုက္ခတွေများအတွက်အ धिक စားနပ်ရိက္ခာအခက်ခဲဖြစ်လာနေပါတယ်။ဒါပေမဲ့တိုက်ပွဲကတော့ရှော့ချသွားခြင်းမရှိသလိုကချင်ပြည်နယ်နဲ့ရှမ်းမြောက်မှာဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်ရှင်။ရခိုင်ပြည်နယ်ကထွက်ရှိတဲ့တဘဝတရားစာနာတွေကိုကိုတိုင်ခွဲဝေ30ပိုင်ခွင့်ရရှိစေဖို့အတွက်စစ်တွေကနေကြောက်ဖြူမြို့ထိလမ်းလျှောက်တောင်းဆိုဖို့စီစဉ်နေကြပါတယ်။ရခိုင်ပြည်နယ်ကတဘဝတရားစာသားအရေးလှုပ်ရှားနေသူတွေကဥဆောင်စီစဉ်နေတာဖြစ်ပြီးဒီခရီးစဉ်ကိုဒီလ20ရက်နေ့မှာစစ်တွေကနေစတင်မယ်လို့ဥဆောင်သူတွေကပြောပါတယ်။အရီတို့အဓိကဦးစားပေးရရခိုင်တမအဒီတို့အဓိကဦးစားပေးကဒီရခိုင်တယံဇာတာကိုရခိုင်လူမျိုးတွေကိုပိုင်စနစ်တကျစီမံခွဲဝေ3ယူ3ဆွဲပိုင်ခွင့်ကိုရည်ရွယ်ချက်ရှိပါတယ်ပြီးသွားတဲ့အစိုးရကိုတော့မပြောလိုပါပွလင်းမြင်သာမှုမရှိဘူးဆိုတာကိုမြန်မာတနိုင်ငံလုံးကလည်းသိတယ်ကဘာကြီးကလည်းနားလည်တယ်သူတို့ MOU လုပ်တာ EIA SIA တွေလုပ်တာတွေတခုမှလည်းမသိရဘူးအခုကကျမတို့ဒီဟာတွေကိုသိရဖို့အတွက်ဒီအစိုးရကိုတဆင့်လှမ်းတဲ့နေရာမှာတော့ကျမတို့ကိုအစိုးရကတော့တစုံတစ်ခုဆုံးဖြတ်ချက်ရှာပေးနိုင်လိမ့်မယ်လို့ယုံကြည်ပါတယ်စစ်တွေကနေကြောက်ပြူမြို့ထိမိုင်ပေါင်း300လောက်ရှိတဲ့ဒီခရီးကိုလမ်းလျှောက်မဲ့တူတွေထဲမှာရခိုင်ပြည်နယ်ကတပံဝတန်ရစာသားအရေးလှုပ်ရှားနေသူတွေအပါအဝင်ရခိုင်လူမှုကွန်ရက်အဖွဲ့တွေကကိုစလဲတွေပါလမ်းလျှောက်ကြမှာဖြစ်ပြီးစုစုပေါင်းလူအင်အား100ပါဝင်မယ်လို့သိရပါတယ်။အေးကျွန်တော်တို့ဒီ site တွေကကျွန်တော်ကျွန်တော်တို့ဒီစစ်တွေကမင်းချောင်းသရာအထိစားထွက်မယ်မင်းချောင်းသရာအထိရောက်တာနဲ့ကားစီးပြီးတော့ပုံနှကျုံကိုသွားမယ်ပုံနှကျုံမှာနားမယ်ပုံနှကျုံမှာတ냐အိပ်ပြီးတော့ပုံနှကျုံကဆက်ပြီးတော့ကားစီးသွားမယ်ကားလမ်းဘေးမှာရွာတွေရှိမယ်ရွာတွေကိုရောက်ရင်ရွာနားမှာဆင်းမယ်ဆင်းပြီးတော့လမ်းလျှောက်ကြမယ်အဲ့လိုရွာမရှိတဲ့နေရာတွေမှာကျွန်တော်တို့ကားစီးပြီးသွားပြီးရင်ရွာရှိတဲ့နေရာတွေမှာကျွန်တော်တို့လမ်းလျှောက်ကြမယ်
อาคุขี้สิหายาป้องแต่เสลาจามีมาพิปีรอดีด้าอาณาปายด้วยแต่ยังเว้นคุ้มผิวเช่นเนี่ยผิวเหล่าตัวมาพิเจลูอุสังดูริกาเปียวบาดเองจะใครปีเนี่ยเท่ากับทวีชีเดตบอกว่าแต่ยังซาดาริโกอาสุยาเสสกะนังกันตะกาโกยังชาในบีเม่จะใครปีดูริอาจูขันซาคุ้มไม่ชีพในยาเลลูเลดีด้าขันริกาเปียวจาบาดเช่นจะใครปีเนี่ยมาดูกันในช้าสองเยธานาเจ้าตั้งให้ขันยาบีโลแต่ละอาจามาสิดุยดากาซาธานาเจ้ามาและนัดได้เป่าควยเคบาดเองดีป้ากวยมูหายะคายปีเนอเชซายอนาปายตายสิฐานะชุกุเกมูและเอามาชื่อเดดีถ้ากุเกยสิฐานะชุผิดเดสิตวยฐานะชุมาโนเวมบาคุณเนี่ยนี่มนัดปายผิดเขดาบาอคุโลป้ากวยมูจอง96มามาจีซันอลงเห็น140ปัจจัยส่งชงเขดะโลยะคายปีเนอซอยากะนรินทราตะดินฐานะโกอติพุเปียวบาเดในชูรันดีกะตมิโคริถั่วปิโดป้ากวยเดโลเปียวบาနော်ဘရာဝပေါ့ရှောင်းပေါ့ပါပါနေရှိုးရန်နေကနေမိခိုးတွေထွက်ပြီးတော့ပေါက်ခွဲတာလို့ပြောပါရယ်ပြောဦးပေါက်တယ်လို့မျိုးပေါ့ပေါက်တာကပရမပိုင်းရန်တိုက်ကနေမိခိုးတွေထွက်လာတာကိုသိရပါရယ်စီးတဲ့အချိန်မှာရေနဲ့တက်နိုင်သလောက်လိုက်ပက်ပြီးထိမ့်သိမ့်ပေမဲ့လူအားနဲ့မနိုင်တဲ့အခါဆက်တိုက်ဆက်တိုက်ပေါက်ခွဲသွားတဲ့ပုံစံမျိုးလို့သိရပါရယ်ရန်တိုက်မှာရှိတဲ့နေရှိုးရန်တွေရဲ့ချိုးရင်မှုကြောင့်ပေါက်ခွဲခဲ့တာပါပေါက်ခွဲမှုကြောင့်ကျွန်တော်တို့သိရတဲ့အနေထားမှာ86မမကြီးစံလုံးရင်140လောက်ပေါက်ခွဲသွားပါရယ်လူတွေအထိခိုက်တော့မရှိပါဘူးပောက်ကွဲမှုဖြစ်တဲ့နေရာဟာစစ်တွေမြို့အဝင်းကြက်ကိုင်းတန်ကျေးရွာနဲ့နာယီကန်ကျေးရွာအကြားကစစ်တွေအထက်က6ကျောင်းသားမှရှိပါတယ်။တပ်မတော်ကတည်င်းထုတ်ပြန်ရမှာတော့ဒီဖြစ်စဉ်ဟာဓာတ်တုပစ္စည်းတွေရဲ့ဓာတ်တုကုန်တက်သည့်ဆိုင်ရာဓာတ်တုံပြန်မှုကြောင့်ဖြစ်နိုင်ပြီးဒီဖြစ်စဉ်ကိုကျွမ်းကျင်ပညာရှင်တွေပါဝင်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းဆောင်ရွက်နေတယ်လို့ပြောပါတယ်။ရခိုင်ပြည်နယ်အနောက်ဖက်နယ်စပ်ဖြစ်တဲ့မောင်တော်ဒေသမှာလည်းနေသားဆောင်ရဲဌာနချုပ်တွေကိုအကျန်းဖက်တောင်ကျန်းသူတွေကဝင်ရောက်စီးနှင်းမှုဖြစ်စဉ်ဖြစ်ခဲ့ပြီးတဲ့နောက်မကြခင်မှာပဲအခုလိုလက်နက်တိုက်ပောက်ကွဲခဲ့တာကိုဒေသခံတွေကစိုးရိမ်ကြောက်လန့်ခဲ့ကြရပါတယ်။အဲ့ဒီနေ့နေ့လယ်နှစ်နာရီခွဲလောက်မှာအခြေအနေအလုံးကိုထိန်းသိမ်းလိုက်နိုင်တယ်လို့လည်းသိရပါတယ်ရှင်။အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်အစီအစဉ်ကိုရှင်းသားခွင့်ပြုပါရှင်။